daily short conversation ကို လေ့လာ ကြရအောင် ပါ။တခါ လေးမှာ ကိုက ဒီနေ့ ဘာနေမန်း ကို မသိဘူး ဖြစ်တတ် ပါတယ်။ဟော အဲ့လို မသိဘူး ဆိုရင် ဒီလို မေးခွန်း လေး မေးလို့ ရ ပါတယ်။ What date is it today? What date is it today? ဒီတော့က ကို လာ မေး တဲ့ ခါ မှာ ဒီလို လေး ပြန် ဖြေ လို့ ရ ပါတယ်။ It's ဒီနေ့ က တနင်္လာ နေ့ ဖြစ် ခဲ့ ရင် It's Monday today. ဒီနေ့ က ဇာတ်တော် နေ့ ဖြစ် ရင် It's Thursday today. ဒီပြန်ပြေလို့ရပါတယ်သူများပြန်ပြေလဲကိုနားလည်နိုင်ပါတယ်အဲ့တော့နေ့ရက်တွေကိုမေးတယ်ဒီနေ့ဘာနေ့လဲလို့မေးခြင်း What day is it today? What day is it today? ဒီနေ့ဘာနေ့လဲ It's Thursday today. ဒီနေ့ကြာတာပြေးနေပါအော်အဲ့လိုပြေလို့ရပါတယ် It's Saturday today. လို့ပြေလို့ရပါတယ် Okay ဒါလေးကိုကိုယ်ကကိုလေ့ကျင့်ကြည့်ပါ အဲ့တော့မေးကြည့်ပါမယ် ဒီနေ့ဘာနေ့ပါလဲ What date is it today? ပြန်ပြေကြည့်ပါ Okay မမေ့ပါနဲ့ small amount master it အချိန်အများကြီးလေ့ကျင့်ပေးပါကိုယ့်ရဲ့စကားပြောထဲမှာထည့်ပြီးသုံးပေးပါဒါဆိုရင်ပို့ပြီးတော့ကျွမ်းကျင်လာပါလိမ့်မယ်